ာပါရှင်။တပည့်တွင်မှာအထူးကြဆုံးသတင်းတွေနဲ့ပြည်သူတွေကြားစိတ်ဝင်စားမှုအများဆုံးဖြစ်ခဲ့တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးမယ်။တပည့်တွင်ထူးခြားသတင်းများအစီအစဉ်ဖြစ်ပါတယ်။ပထမဆုံးကတော့မြောက်ပိုင်းမဟာမိတ်သုံးဘွဲ့နဲ့အာဏာသိမ်းစစ်ကောင်စီရဲ့တွေ့ဆုံဆွေးနွေးမှုကြောင့်10/29စစ်စင်ရေးဟာရပ်တန့်သွားမှာမဟုတ်ကြောင်းလေလာသုံးသက်သူတွေကပြောဆိုလိုက်ကြတဲ့သတင်းကိုတင်ဆက်ပေးလိုက်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်နေတဲ့တိုက်ပွဲတွေကိုရပ်တန့်စေလိုတဲ့တရုတ်နိုင်ငံရဲ့အကူအညီနဲ့မြောက်ပိုင်းမဟာမိတ်သုံးဖွဲ့ဖြစ်တဲ့ကုကန့်တပ်ဖွဲ့ MNDAA တရုတ်ပြည်သားလူမျိုးရေးဖွဲ့ချုပ် TNLA နဲ့ရခိုင်တပ်တော် AA ဖွဲ့တွေဟာအနာသိန်းစစ်ကောင်စီကိုတရုတ်နိုင်ငံကုမင်းမြို့မှာတွစ်ဆုံခဲ့ရပါတယ်။အဲဒီတွစ်ဆုံမှုနဲ့ပတ်သက်လို့မြောက်ပိုင်းမဟာမိတ်သုံးဖွဲ့ဘက်ကသတင်းထုတ်ပြန်မှုတစုံတရာမရှိခဲ့ပဲတရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနနဲ့အနာသိန်းစစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းတို့ကတွစ်ဆုံမှုပြုလုပ်ခဲ့တဲ့အကြောင်းကိုထုတ်ဖော်ပြောဆိုပြီးဒီလအကူမှာထပ်တွေ့ကြမယ့်အကြောင်းကိုလည်းပြောဆိုခဲ့ကြပါတယ်ဟိုတရုတ်ကတော့သူ့နိုင်ငံအကျိုးစီးပွားပေါ်ကနေပြီးတော့သူကလည်းအခုက peace maker လို့ဖြစ်နေတာပေါ့နော်တိုင်းရင်းသားဘာလဲအဖွဲ့တွေမှာညီကုန်းချုပ်ချက်တခုရထားတယ်ဗျအဲ့ဒါဘာလဲဆိုတော့ခုဒေသလေးပဲလွမြောက်လို့မဖြစ်ဘူးဆိုတာပြည်ရဒီစစ်ကောင်စီမပြုံမချင်းသူတို့ဒုက္ခရောက်မှဆိုတာပြည်ဒါကြောင့်မို့သူတို့ဒီဟာကိုတပေါင်းတစည်းတည်းပြန်တိုက်မှာဖြစ်ကိုကန်ကဒီညီကုန်းချုပ်ချက်ကိုအစိုးရရထားပြီးဘာဖြစ်လို့လဲဆိုတော့ဥဖုံကြားစင်းကိုမောင်းထုတ်လိုက်ပြီးတော့ပိုက်ဆက်ချန်တို့တွင်းကလေးကဥဖုံကြားစင်းကသဘောပေါက်ပြီးကိုဒေတာလေးတစ်ခုလည်းနဲ့မဖြစ်ဘူးဒီစစ်အုပ်စုကိုမှတပြည်လုံးတက်တာနဲ့ကျော်သူတို့တော့ပြည်ရလက်ရှိအချိန်မှာမြောက်ပိုင်းမဟာမိတ်သုံးခွင်နဲ့အနာသိန်းစစ်ကောင်စီရဲ့တွစ်ဆုံမှုအပေါ်ပြည်သူတွေအာရုံစိုက်ပြောဆိုမှုတွေရှိနေတာကြောင့်ပြည်သူတွေအနေနဲ့အဲ့ဒီကိစ္စအပေါ်မှာစဉ်းစားနေဖို့မလိုပဲအာဏာရှင်တော်လှန်ရေးလှုံ့ဆော်မှုတွေကိုအခုထပ်ပိုဆောင်ရွက်ဖို့လိုတယ်လို့ဒေါက်တာတေသာဆန်းကပြောဆိုပါတယ်။ဘေးကဖိအားတွေအခြေအနေအရေးကြီးတွေကြောင့်မို့တော့မဖြစ်မနေနော်ကျွန်တော်တို့ဒါနော်လောက်ရတဲ့ခံရတဲ့အခြေအနေတွေရှိမှာပေါ့ဗျာ။ဒါတွေကတော့တော်လှန်ခရီးကျန်းမှာဖြစ်စ်ဖြစ်တာကြုံရကြုံရလေးရှိတဲ့ကျွန်တော်တို့ဖြစ်စင်နေပါပဲလို့ပဲကျွန်တော်အနေနဲ့တော့ရှုမြင်ပါတယ်။အဓိကကတော့ကျွန်တော်တို့ဒီတော်လှန်ခရီးကျန်းကိုဆက်ပြီးတော့ခြေလက်မှန်မှန်နဲ့ကျွန်တော်တို့နော်ဆက်ပြီးတော့ကြည်တက်နေကြဖို့ပဲဖြစ်တယ်လို့ပြောချင်ပါတယ်။လောင်စာစီပြက်လက်မှုနဲ့ကြုံနေရတဲ့မြို့ကြီးတွေမှာမောင်ခိုဓာတ်စီဈေးကွက်ကြီးထွားလာပြီးစီတန်းစီရတာပုံမှန်နေစဉ်ဘဝလိုဖြစ်လာတဲ့သတင်းကိုလည်းတင်ဆက်ပေးလိုက်ပါတယ်ရန်ကုန်ပါဝင်မြို့ကြီးတွေကစီဆိုင်တွေမှာ73စီရဖို့ညအိတ်တန်းစီစောင့်ရပေမဲ့စီရောင်းချချိန်ကခဏသာကြာမြင့်ကစီအကုန်မြန်ပြီးတော့မောင်ခိုဈေးကွက်ကြီးထွားလာတယ်လို့ပြည်သူတွေစီကသိရပါတယ်ပြည်တွင်း30ဖို့73စီအလွန်လောက်ရှိကြောင်း73စီတင်တင်မော်တွေရောက်နေကြောင်းစစ်ကောင်စီကပြောဆိုပေမဲ့မျိုးကြီးတွေမှာ73စီကိုအချိန်ပေးတန်းစီဝင်နေရတာတပတ်တာကြာလာပြီးဖြစ်ကစီတန်းစီရတာပုံမှန်နေစဉ်ဘဝလိုဖြစ်သွားပြီလို့ရန်ကုန်မြို့ကနေကပြောပါတယ်စီဆိုင်တန်းစီနေတာပုံမှန်လိုဖြစ်သွားပြီတနေ့5နာရီလောက်တန်းစီရတယ်ဟိုကစီရဖို့ဆိုလို့ရှိရင်ညအိတ်တန်းစီပြီးစောင့်ပါညအိတ်တန်းစီပြီးမဲ့လည်းမသေးကြဘူးမရရင်လည်းမရဘူးရရင်လည်းရမယ်သူစီရှိတော့ဆက်ပြီးတယ်စီမရှိတော့တော့ဆိုင်ကိုပိတ်လိုက်တယ်ဟိုစီမောင်ကိုဈေးကွက်ကတော့စီတလီတာတပူတချို့နေရာတွေမှာလဲ9000ရောင်းတယ်တချို့နေရာတွေမှာ6000ရောင်းတယ်ပုံမှန်တော့မရှိဘူးဒါပေမဲ့တချို့တွေကြတော့လဲအဲ့လိုပဲတစီစီဆိုတန်းစီပြီးတော့ထုတ်ရောင်းတဲ့လူတွေရှိကြတယ်ကြံခဲ့တဲ့ရက်ကဆိုလို့ချင်း CNG ကားတွေက CNG မမောင်းမဲနဲ့အဲ့မှာတစီဆိုင်မှာလာပြီးတန်းစီပြီးတော့မှသူတို့စီတိုင်ကြီးတဲ့ဟာတွေထည့်ပြီးတော့အပြင်မှာထုတ်ရောင်းနေကြတယ်ဘုန်းနောက်ပိုင်းတော့အဲ့ဒါကိုတိပါလို့စီတိုင်ကြီးကမပေးကြတော့မန္တလေးနဲ့နေပြည်တော်တို့မှာလည်း73စီကိုချိန်ပေးတန်းစီဝယ်နေရဆဲဖြစ်ပြီးမောင်ခိုစီဈေးကွက်မှာတကားလန်ကို7000နီးပါးအထိရှိလာပြီလို့မြို့ကန်တွေကပြောပါတယ်။92နဲ့95ဓာတ်စီတွေကိုချိန်ပေးတန်းစီဝယ်လို့အဆင်ပြေသေးပေမဲ့ဒီဇယ်ရောင်းနှဆိုင်မရှိသလောက်နည်းလာတယ်လို့လည်းသိရပါတယ်။အသေးသားဆက်မှုလုပ်ငန်းတွေအတွက်မရှိမဖြစ်လိုအပ်တဲ့ဒီဇယ်ဝယ်မရတဲ့အတွက်အခက်အခဲတွေများလာတယ်လို့လည်းမြို့ကန်တယောက်ကပြောပါတယ်။စစ်ကောင်စီကထောင်ချနေတဲ့စစ်ပီးတွေနဲ့စစ်စည်းကမ်းဖောက်ပြက်သူတွေကိုလွန်ငင်းချမ်းသာပေးပြီးထောင်ထဲကနေအတင်းချက်ခေါ်ထုတ်သွားတဲ့တဲ့င်းကိုလည်းပြန်လည်ထုတ်လင်းလိုက်ပါတယ်မြန်မာနိုင်ငံအတွင်းကထောင်တွေမှာစစ်မှုမထမ်းခြင်းလို့ထောင်ချခံနေသူတွေစစ်စည်းကမ်းဖောက်ပြက်လို့ထောင်ချနေသူတွေကိုစစ်ကောင်စီကဒီဇင်ဘာလ9ရက်နေ့ကလွန်ငင်းချမ်းသာဝင်ပေးတယ်ဆိုပြီးထောင်တွေကလည်းခေါ်ထုတ်သွားပါတယ်အဲ့လူတွေအများစုကအခုချိန်ထိသူတို့အိမ်တွေကိုပြန်မရောက်ကြပဲမိသားစုနဲ့လည်းတူခွင့်မရကြဘူးလို့သိရပါဗျ။ပြည်ထောင်ကစစ်ပြေး39ယောက်ကိုလူမမြင်အောင်တာလဘက်အုပ်ထားတဲ့ကားတွေနဲ့ထောင်ထဲထိဝင်ခေါ်သွားပြီးထောင်ထွက်လက်မှတ်လည်းမရကြဘူးလို့မိသားစုဝင်တစ်ယောက်ကပြောပါဗျ။သူကမလိုက်ချင်လို့အားလည်းပဲကြည့်နေအားကို
ထားတဲ့ဘက်တင်ကအကုန်လုံးအုပ်ပြီးတော့ကာပြီးတော့အိမ်ထွက်သွားတာ။သူကဒီထောင်ထဲမှာပဲ9နှစ်ကြာပြီးတော့9နှစ်နေနေတဲ့3နှစ်ဆိုတော့ဒီမှာပဲနေနေတာအဲ့ဒါမီးရအောင်အတင်းခေါ်သွားတာ။အဲ့လိုငင်းဆိုပြီးတော့အဲ့လိုပြေးတဲ့လူတွေပဲ။ထောင်ကို3နှစ်ချတာခံရတယ်လေ3နှစ်ချပြီးတော့အဲ့မှာစစ်တပ်ထဲမှာထောင်တောင်းကြတော့9နှစ်လိုချပြီးတော့9နှစ်ချက်ချမ်းပါသွားမှာတဲ့။အဲ့ဒါမချမ်းသာလို့မရဘူးလေ။ထောင်ထဲမှာလည်းနေလို့မရဘူးလေ။သူတို့စနက်တင်နေမချိန်ပြီးတော့ပေါ်သွားတာလေ။ဘုန်းနဲ့လူရတာ။ဘိုးနေကြရင်မလိုက်ချင်ဘူး။ဒီကားကိုအလုံးပိတ်ပြီးတော့ဘိုးကနေနေနေ။ပေါင်းတဲ့ထောင်ထဲမှာခေါ်ရာကိုမလိုက်ဘဲညင်းတဲ့သူတွေကိုစစ်ကောင်စီတပ်သားတွေကရိုက်နှက်ပြီးခေါ်ဆောင်သွားတယ်လို့သိရပါဗျ။စစ်ပြေးတွေအားလုံးကိုတပ်မ66ထဲကိုတန်ခေါ်သွားပြီးအဲဒီကနေမှရှေ့တန်းကိုတန်ပို့မှလို့အခုရပိုင်းပေါင်းတဲ့ထောင်ကလွတ်လာသူတယောက်ကပြောပါတယ်။စစ်ပြေးပြီးအဖက်ကမလိုက်နိုင်ဘူးပြောတော့သူအထက်မှတည်းကစစ်သားရဲ့လက်နီးနဲ့ထုတ်ချိန်ပြီးတော့တောက်လို့ပြီ။စစ်ပြေးဆိုဖက်ရေးပြီးဒီကွာအလူကွာဟိုကွာထုတ်တယ်။တမရောအဥပဒေ38အရစစ်သားတယောက်ကိုနေဘက်ထောင်မှာထောင်ချလိုက်ပြီးဆိုတာနဲ့အမည်ပြစည်ရင်သွင်းပြီးအပီးတိုင်းထုတ်လိုက်ရပါတယ်အခုလုံးနေတဲ့လုံးဆောင်ကြတာတော့တမတော်ဥပဒေပါပြထိုင်တဲ့ကောလုံးဝဆန့်ကျင်တွေ့ဖဲနေတယ်လို့ပဲကျွန်တော်တော့ပြောရမယ်ထိုင်းရောက်မြန်မာလူသားတွေကိုသူတို့ရဲ့လစာ25ရာခိုင်နှုန်းမိသားစုဝင်တွေစီမဖြစ်မနေလွှဲဖို့စစ်ကောင်စီအလို့သမားဝင်ကြီးကတိုက်တွန်းတဲ့အပေါ်မြန်မာအလို့သမားရေးဆောင်ရွက်သူကကန့်ကွက်ရှုတ်ချလိုက်တဲ့သတင်းကိုပြန်လည်ထုတ်လွှင့်လိုက်ပါတယ်နှစ်နိုင်ငံအလို့သမားရေးကိစ္စတွေပူးပေါင်းဆောင်ရွက်ဖို့ထိုင်းလူ့သမားဝင်ကြီးဌာနရဲ့ဖိတ်ကြားချက်အရစစ်ကောင်စီခန့်မြန်မာလူ့သမားဝင်ကြီးဦးမျက်နှောင်ရဲ့အဖွဲ့ဟာဒီဇင်ဘာ9ရက်ကထိုင်းနိုင်ငံမှာမြန်မာရွှေ့ပြောင်းလူသားတွေနဲ့တွေ့ဆုံခဲ့ပါတယ်။မြန်မာလူသားတွေရဲ့နေထိုင်လုပ်လုပ်ခွင့်တတန်းတိုးကိစ္စတွေနဲ့လူသားတွေရဲ့လောကလစာ25ရာခိုင်နှုန်းကိုမိသားစုဝင်တွေစီမဖြစ်မနေငွေလဲဖို့အလို့သမားဝင်ကြီးကတိုက်တွန်းသွားတာပါ။မြန်မာလူ့သမားတွေစီကအခွန်ငွေကောက်ခံဖို့သာကြိုးပမ်းနေပြီးအလို့သမားတွေရဲ့အခက်အခဲပြဿနာတွေကိုလိလိရှိထားတဲ့စစ်ကောင်စီအဖွဲ့လုပ်ရက်ကိုရှုတ်ချတယ်လို့မြန်မာအလို့သမားအရေးဆောင်ရွက်သူတွေကပြောပါတယ်။ကျွန်တော်အနေနဲ့မတော်မတရားလာပြီးကုတ်သွေးဆုံနေရလို့ပဲကျွန်တော်အနေနဲ့မြင်တာပေါ့။ဘာလို့လဲဆိုတော့လက်ရှိလည်းပြည်သူတွေမှာလည်းပတ်စဖို့ကိုကိစ္စတွေနဲ့နောက်ဒီလက်ရှိတိုင်းထိုင်းနိုင်ငံတော့ကိုလန်းလာပြီးသားနေနေဘူးတွေကျွန်တော်တို့ကအတူကြအောင်ကုန်ကြစည်ရေးတယ်နေဘူးထိုင်ဘူးเนาะခံကားဘူးတွေရှိတယ်။ဒါဆက်ဆက်ဆက်ကုန်ကြခံပြီးလုပ်နေရတာဗျာ။တောက်ရရဆဝယ်တောက်နေရတဲ့အချိန်မှာဒီစစ်ကောင်စီဘက်ကပြည်သူတွေဘက်ကမကြည့်ရတဲ့အပြင်ဒီထိုင်းထဲမှာလက်ရှိအဖြစ်ပေါ်နေတဲ့အလို့သမားတွေဘလို့ဒုက္ခရောက်နေတယ်ငါတို့ဘလို့ကူညီပေးရမလဲဆိုတော့သူတို့ရမတွေ့ဘူးယံပြည်သူငါတို့ဘလို့တက်လို့ရမယ်ဘယ်အခွန်ငွေကောက်လို့ရမယ်ဆိုတော့ပဲသူတို့လာပြီးတော့တိုင်ပြင်သွားတာပဲရှိတယ်ကျွန်တော်တို့အနေနဲ့တော့လုံးဝဆုံးချရတယ်ပေါ့နော်သူတို့မြန်မာလူ့သမားဝင်ကြီးနဲ့ထိုင်းနိုင်ငံဆန်ရစစ်ကောင်စီတပ်အမတ်တို့ဟာဒီဇင်ဘာ9ရက်ကထိုင်းတောင်ပိုင်းစူရတ်ဌာနီမြို့မှာရှိတဲ့ပင်လယ်ဆာစက်ရုံလုပ်ငန်းခွင်ကိုတောက်ရောက်ခဲ့ပြီးအဲ့ဒီစက်ရုံကမြန်မာလူသားတွေနဲ့တွေ့ဆုံကစီယုံရေးဆင်ခဲ့ကြတာပါအခုခီးစဉ်ဟာဟန်ပြတသက်တစ်ခုသာဖြစ်ပြီးအလုသမားတွေရဲ့လစာ25ရာခိုင်နှုန်းမဖြစ်မနေလွှဲပေးဖို့အနုနီနဲ့တင်းသွင်းလိုတာကြောင့်ဖြစ်တယ်လို့မြန်မာပြည်သားများအရေးပူးတွဲလှုပ်ရှားမှုကော်မတီကပြောပါတယ်။ဒီ25ရာခိုင်နှုန်းကိုမလွှဲမနေရလွှဲရမယ်ဆိုတဲ့သဘောကိုအခုအပြော့နီးအချော့နီးနဲ့ပြန်ဂျူဟာဆယ်ပြီးပြန်ဝင်တာဖြစ်ပါတယ်။ရခိုင်ပြည်နယ်အနှံ့ရေချောင်းနယ်လေချောင်းကတိုက်ခိုက်မီးရှို့မှုတွေကိုနေ့စဉ်ပြုလုပ်နေတဲ့စစ်ကောင်စီတပ်ရဲ့ကျူးလွန်သူတွေကိုမှတ်တမ်းတင်ထားပြီးတံပြန်တုံ့ပြန်သွားမယ်လို့ရခိုင်တပ်တော် AA ပြောခွင့်ရခိုင်သူခါကပြောတဲ့သတင်းကိုလည်းထုတ်လွှင့်လိုက်ပါတယ်။နိုဝင်ဘာလ13ရက်ကစတင်ပြီးတိုက်ပွဲတွေဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မှာတိုက်ပွဲဖြစ်ပွားတာမရှိဘဲရဲသားတွေနေထိုင်ရာနေရာတွေကိုပါပြစ်မှတ်ထားတိုက်ခိုက်နေတဲ့စစ်ကောင်စီတပ်ရဲ့စစ်ရာဇဝတ်မှုကျူးလွန်ရာမှာပအဝင်ပတ်သက်သူတွေကိုမကြခင်မှာလက်တုံ့ပြန်သွားမယ်လို့ရခိုင်တပ်တော် AA ရဲ့ပြောခွင့်ရဥခိုင်သူခါကပြောဆိုပါတယ်။ရခိုင်ပြည်နယ်ကမောင်တော်ဘူးတီတောင်ပလက်ဝနဲ့ပေါတော်မြို့နယ်တွေမှာလက်ရှိတိုက်ပွဲတွေဖြစ်ပွားနေပြီးတိုက်ပွဲတွေဖြစ်ပွားတာမရှိတဲ့တောင်ကုန်းကြောက်ဖြူရံပြဲတန်တွဲကွာနဲ့မန်အောင်မြို့နယ်တွေမှာလည်းစစ်ကောင်စီတပ်ကရဲသားတွေကိုဖမ်းဆီးတာတွေလုပ်နေတယ်လို့ဆိုပါတယ်။ရခိုင်ပြည်အနှံ့ကပြည်သူတွေဟိုတိုက်ဆုံဒဏ်ရာရမှုတွေအများကြီးဖြစ်နေတာရှိပါတယ်။တိုက်ပွဲမှာဖြစ်ပွားခြင်းမရှိဘဲနဲ့ရေတပ်သင်းမိုးတွေကလာရောက်ပြီးတော့မှဒီကန့်ကပ်ပြီးတော့ရွာတွေကိုလည်းနဲ့ငင်းနဲ့ပြစ်တာလည်းနဲ့ကြီးနဲ့ပြစ်တာပြီးလို့ရှိရင်ဒီဟိုမီးရှို့ကက်စီတာတွေလုပ်တယ်ဗျဒီစစ်ရသောမူကျူးလွန်ရာမှာပါဝင်တဲ့ဒီအံဖက်ဖက်စစ်စစ်တပ်ရဲ့ဒီတိုင်းရင်တပ်ဖွဲ့တွေအားလုံးဒီပါဝင်ပတ်သက်သူတွေအားလုံးကိုကျွန်တော်တို့ဘက်ကတော့တိတ်တိတ်ကြာကြာမှတ်တမ်းတင်ထားတယ်ဒီမကြတော့အချိန်မှာတော့ကျွန်တော်တို့ဒါပြန်ပြီးတော့မှလက်တုံးပြန်တော့မှဖြစ်ပါတယ်တလတာကြာမြင့်နေပြီဖြစ်တဲ့ရခိုင်ပြည်နယ်ကတိုက်ပွဲတွေအတွင်းရခိုင်တပ်တော်အေအေကစစ်ကောင်စီတပ်ရဲ့ဒုံးပိုက်ချင်းခါလီဒုံညိုနဲ့ခတိလစကန်လေးခုအပြင်ထရွန်းအိုင်ပြူဟာနဲ့နွန်ဖူးပြူဟာတွေကိုသိမ့်ပိုက်ထားနိုင်ပြီဖြစ်ပါတယ်။အဲ့ဒီအပြင်ဒပိုင်းတစသိမ့်ပိုက်ရန်ကြံရှိနေတဲ့စကန်တွေကိုလည်းဆက်လက်သိမ့်ပိုက်ရရှိနိုင်ဖို့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့အေအေကဒီဇင်ဘာလ17ရက်မှာထုတ်ပြန်ထားပါတယ်။
စစ်ကောင်စီတပ်ဘက်ကငြိမ်းချမ်းရေးဆွေးနွေးမှုတွေဟာလည်းလက်တွေ့မြေပြင်မှာတည်ရောက်မှုမရှိနိုင်ဘူးလို့ဗူဒီတောင်မြို့နယ်ပြည်သူ့လွှတ်တော်အမတ်ဟာဦးအောင်တောင်ရွှေကသုံးသပ်ပါတယ်။ဘလောက်ပဲတွေ့တွေ့အခုနေထိုင်သူတို့စိုက်ပွဲတွေအများကြီးဖြစ်နေတာပဲတွေ့တယ်။တလီလုံးစစ်စင်ရေးဟာတလပြည့်ချိန်အထိအောင်မြင်နေစေဖြစ်တယ်လို့ KMDF ဩခရာခွန်ပီထူကပြောလိုက်တဲ့သတင်းကိုလည်းတင်ဆက်လိုက်ပါတယ်။နိုဝင်ဘာ17ရက်ကစလိုက်တဲ့ကရင်ပြည်နယ်ကတီလီလုံးစစ်စင်ရာဒီဇင်ဘာ13ရက်ဆိုရင်33ရက်အထိရှိလာပါပြီ။ဒီတလအတွင်းမှာကရင်ပြူပေါင်းတပ်တွေအနေနဲ့မဲဆက်မြို့နယ်မိုးပြဲမြို့တွေကိုထိန်းထားနိုင်ခဲ့သလိုရိုင်းကော်မြို့ရဲ့ထောက်ဝက်ကျော်ကိုလည်းထိန်းသိမ်းနိုင်ခဲ့ပြီလို့ဆိုပါရစေ။တဲ့ချင်းဘက်ကိုတိမ်းနိုင်မယ်ဆိုတော့ကျွန်တော်တို့အသက်မပြောနိုင်ပေမဲ့တခြားသောစစ်ကောင်စီတပ်တွေအားလုံးကတော့ဒီမြို့ထဲကနေပြီးမှပေါ့နော်ဒီတပ်တွင်းရီဖက်ကိုပေါ့နော်ဒါပြန်ဆုံနေပြီဖြစ်တဲ့အတွက်ပေါ့နော်ဒါအာကြမ်းဖြစ်ပေါ့နော်တပြည်နယ်လုံးရဲ့ရီမန်ချက်ကလည်းပြင်းမြောက်လာတဲ့အတွက်ပေါ့နော်ဒါအောင်မြင်တယ်လို့ပြောလို့ရပါလိမ့်ဗျာဟုတ်80ရာခိုင်နှုန်းလောက်ထိထိန်းချုပ်ထားတယ်လို့ Greeny တက်မတော် KE ကအတည်ပြုခဲ့တဲ့ Rainbow မြို့မှာဆိုရင်တော်လိုင်းတပ်သားတွေတွာလာလှုပ်ရှားနေတာကိုရုပ်သံဖိုင်တွေမှာတွေ့မြင်ရပါတယ်စစ်ကောင်စီတပ်တွေကတော့သူတို့ရဲ့တပ်ရင်းနေရာတချို့ရဲ့လေရင်ကွင်းစေးရုံနဲ့ဘာသာရေးအဆောက်အုံတွေမှာတတ်ဆွဲပြီးခုခံနေတဲ့အခြေအနေလို့ Greeny တက်မတော်စီကသိရပါတယ်မြတ်တော်ပြန်တော့မြို့တီမြို့ဘီမြို့ဘီနာမခဆစ်တယ်လောက်ထားတဲ့စစ်ချက်ထွက်လာမှရှိတော့နော်ဒီခုတနနေပါလို့ရှိပါနော်စစ်ချက်ထွက်မှရှိတော့ဒီဆုံကနေမြို့မှာပြခနေတာလားဟိုရှိတယ်ရန်ကုန်မြို့တော်ကပြည်내ရဲတပ်ဖွဲ့မှုရုံကို KNDF ကဒီဇင်ဘာ9ရက်နေ့မှာတင်ပိုက်နိုင်ခဲ့တယ်လို့ကရင်ပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကလည်းဗန်ပြောင်ရေးအစီအမံနဲ့လုပ်ငန်းကော်မတီကိုဖွဲ့စည်းခဲ့ပြီးလုပ်ငန်းတွေစတင်နေပြီလို့ထုတ်ပြန်ထားပါတယ်ကျွန်တော်စိုးစိုးအောင်ပါနောက်ဆုံးတစ်ပုတ်အနေနဲ့ချင်းပြည်ချင်းလန်းကောင်စီညီလာခံကအတည်ပြုလိုက်တဲ့ချင်းပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဟာချင်းလူမျိုးတွေရဲ့အမြင့်ဆုံးဥပဒေဖြစ်တယ်လို့ပြောခွင့်ရသူကပြောလိုက်တဲ့သတင်းကိုလည်းပြန်လည်ထုတ်လွှင့်လိုက်ပါရရှင်။ပြီးခဲ့တဲ့ရက်ပိုင်းကချင်းပါပြည်စည်းသွားခဲ့တဲ့ပထမဦးဆုံးအကြိမ်ချင်းပြည်ချင်းလန်းကောင်စီညီလာခံမှာချင်းပြည်ချင်းလန်းဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုခဲ့တယ်လို့ချင်းပြည်ချင်းလန်းကောင်စီကလည်းဖွဲ့စည်းခဲ့ပါတယ်။အတည်ပြုလိုက်တဲ့ချင်းပြည်ချင်းလန်းဖွဲ့စည်းပုံအခြေခံဥပဒေအရချင်းပြည်ချင်းလန်းရဲ့တခုတည်းသောတပ်မတော်ဟာချင်းမျိုးသားတပ်မတော်ဖြစ်ပြီးအဲ့ဒီတပ်ဖွဲ့နဲ့ဒေသန္တရကာကွယ်ရေးတပ်ဖွဲ့အားလုံးဟာချင်းပြည်ချင်းလန်းအစိုးရအဖွဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့တိုက်ရိုက်ကုတ်ကဲမှုအောက်မှာရှိရမှာဖြစ်ပါတယ်။ချင်းပြည်ချင်းလန်းကောင်စီညီလာခံရဲ့အတည်ပြုချက်အရချင်းမျိုးသားတပ်ဦး CNF ရဲ့ဥက္ကဋ္ဌကချင်းပြည်ချင်းလန်းကောင်စီဥက္ကဋ္ဌတာဝန်ကိုယူထားပြီးအဲ့ဒီကောင်စီကိုအတည်ပြုခဲ့တဲ့ဒီဇင်ဘာလ6ရက်နေ့ကနေစပြီးရက်ပေါင်း60အတွင်းမှာချင်းပြည်ချင်းလန်းလှတော်ချင်းပြည်ချင်းလန်းအစိုးရနဲ့ချင်းပြည်ချင်းလန်းတရားလှတော်ချုပ်တွေကိုဖွဲ့စည်းရမှာဖြစ်ပါတယ်စစ်မှန်တဲ့ Federal Democracy စနစ်ကိုတည်ထောင်တဲ့အခါမှာပါဝင်နိုင်မှုအတွက်ချင်းပြည်ချင်းလန်းကိုအင်အားကောင်းအောင်အရင်တည်ဆောက်သွားမှာဖြစ်ပြီးချင်းပြည်ကောင်စီဟာချင်းပြည်ချင်းလန်းရဲ့အမြင့်ဆုံးသောအဖွဲ့အစည်းဖြစ်တယ်လို့ချင်းပြည်ကောင်စီဥက္ကဋ္ဌကချင်းပြည်ချင်းလန်းရဲ့အကြီးအကဲဖြစ်တယ်လို့လည်းအဲ့ဒီကောင်စီရဲ့အသွင်ရမှုကပြောဆိုပါတယ်ဒီပေါ်၆၀အတွင်းမှာကျွန်တော်ဆောင်ရွက်ရမယ့်အထုပ်တွေဖြစ်ပါတယ်။အဲဒီဟာကကျွန်တော်တို့အခြေခံဖြူရှိဖို့အခြေခံဥတီမာလေးဒါတွေကိုပြတ်ထန်းရေးဆွေးထားပြီးသားလည်းဖြစ်ပါတယ်။ဆိုတော့ဒီဟာတွေကိုကျွန်တော်တို့အဆင်ပြေလာကျွန်တော်တို့တို့ပြီးတော့မှဆောင်ရွက်တော့မယ့်ကျွန်တော်ရဲ့ခုံရှိရဲ့လုပ်ငန်းတာဝန်တွေလည်းဖြစ်ပါတယ်ဆိုရဲဟာမျိုးပဲပြောလို့ပါတယ်။ဖရဲရေးလေးလာတုံးတက်သူဦးရှိန်ထွန်းကတော့လက်ရှိအချိန်မှာချင်းပြည်ချင်းလန်းကောင်စီရဲ့အခြေခံဥပဒေပေါ်ပေါက်လာတာဟာကောင်းတဲ့လက္ခဏာဖြစ်ပေမဲ့ချင်းတမျိုးသားလုံးအတွက်အကွဲအပြဲဆန်တဲ့ပုံစံမျိုးနဲ့ပေါ်ပေါက်လာတာဟာအနာဂတ်မှာချင်းပြည်တည်ဆောက်ရေးအတွက်အဖူးအထစ်တွေဖြစ်လာနိုင်တယ်လို့သုံးသပ်ပြောဆိုပါတယ်28နှစ်ရာကစနေစနေကယူထားတယ်နောက်28နှစ်ရာက NLD ကယူထားတယ်ဆိုတော့28နှစ်ရာလုံးချင်းပြည်နယ်မှာအလုံး NLD ထွက်တော်အမှတ်နေရာမရှိပါဘူးနောက်ဒီကောင်စီကလည်းအစိုးရရဲ့အထက်မှာကလည်းကောင်စီပဲရှိတော့တော်တော်များများက under control ကအာနဲ့တော့တူလဲဆိုတော့2008ဖွဲ့စည်းပုံအခြေခံဥပဒေကစစ်တပ်ကအနေရယူထားတဲ့အပြင်နိုင်ငံရေးဥဆောင်မှုထံကနောက်သူကယူပါမယ်ဆိုတဲ့ပုံစံမျိုးနဲ့တွားဆင်တူလီတယ်။ကဲဖြစ်တင်တာကကိုလန်းစင်နဲ့ကိုဟုတ်ကဲ့ပါဒါတွေကတော့တပည့်တွင်ပြည်သူတွေစိတ်ဝင်စားမယ့်သတင်းတွေကနေထူးခြားတဲ့သတင်းတွေကိုပြန်လည်ကောင်းထုတ်တင်ပြပေးခဲ့တာဖြစ်ပါတယ်။နောက်တစ်ပတ်မှလည်းပြန်လည်ထုတ်လင်းပေးဦးမှာပါရှင်။ဒီရုပ်မြင်သံကြားကိုကြည့်ရှုအားပေးနေကြသူများလိုရာဆန္ဒပြုဝါကြပါစေ။ကျမအီမီဆန်ပါရှင်။